ကိုသူယောဂါတယ်အသေးယောဂါတော့နည်းနည်းဖြစ်နေတယ်ပေါ့เนาะရှိတယ်ပေါ့ဒါပေမဲ့အဲ့ဒါလေဆေးတွေတောက်ရတယ်လေအဲအသေးယောဂါအတွက်ဆေးတောက်နေရတယ်ခုတော့တသားတူကျမကြီးနဲ့အဲ့ဒီဆေးတွေတောက်ရလုံတော့သူကအာယူဝတော့ဘိုင်နည်းနည်းထွက်တယ်ဒါပေမဲ့ဝါနေလို့ပေါ့เนาะသူ့ကိုချစ်မှချစ်ကြသေးရဲ့လားလို့ပြီးတော့ဝါလဲချစ်တယ်ပိန်လဲချစ်တယ်နဲ့ပြောကြတာဝါလာလို့လဲမမုန်းရပါဘူးဒါပေမဲ
ဒီတော့မောမခံနိုင်ဒီတော့ဝေးချဘူးလေနည်းနည်းသူစဉ်းစားနေတယ်ပေါ့ तू ပြိတ္တတရားအခိုင်မာရှိပါတယ်ဟိုသူပိန်ချင်းဝချင်းနဲ့လဲမဆိုင်ပါဘူးဝါလာလို့လဲမမုံညပါဘူးဒါမဲ့ဟိုအရင်ပုံစံလေးကိုတော့မြင်ချင်တာပေါ့နော်အရင်တော့ကသူခတ်သွဲသွဲလေးနဲ့ဟောတဲ့ပုံစံလေးကိုပိုးမြင်ချင်တာပေါ့ ကူတော့တသားသူကျမကြီးနဲ့အဲ့ဒီဆေးတွေတောက်ရလုံတော့သူကအာယူဝါပြီးတော့ဘိုင်နေနေထွက်တယ်ဒါမဲ့သူဖြည်းဖြည်းချင်းတော့တရင်ဟိုသူပြောတဲ့လေတကြံပြီးရင်တော့သူဝိတ်ကြပါလိမ့်ချပြင်မယ်ပေါ့အဲ့လိုမျိုးပေါ့ကူတော့သူနည်းနည်းကျမကြီးလည်းနည်းနည်းဟိုဟာဖြစ်နေတော့လေအစင်မသိမ့်မပြေသေးတော့မောမခံနိုင်သေးတော့ဝိတ်ချဘူးလေနည်းနည်းသူစဉ်းစားနေတယ်ပေါ့ပရိသတ်ကတော့သူ့ကိုမြင့်တာမပြတ်ပါ ချင်းနေကြတော့မှာပဲအဲ့ဆိုဟိုတလောကဒီလူရှင်တော်ကိုချက်ကြီးလေအဲသူ့အလူမှာမေလို့မိသားစုတွေသွားကြတယ်သူတချင်းဆိုပြီးတော့သူပြောတယ်သူဝါနေလို့ပေါ့နော်သူ့ကိုချင်းမချစ်ကြသေးရဲ့လားလို့ပြီးတော့ဝါလည်းချစ်တယ်ပိန်လည်းချစ်တယ်နဲ့ပြောကြတာအားရစရာကောင်းပါတယ်ပရိသတ်ကိုတအားကြီးပဲပြည့်ကျက်နေတာပဲအဲညာဘက်လာကြည့်ကြတာလေအဲအဲ့လိုမျိုးဖြစ်ပါတယ်ဟောတဒါ အဲ့လိုမျိုးပေါ့ဝါတာနေကလွဲရင်ဟိုပရိသတ်ကလည်းသူ့ကိုချစ်နေတယ်လို့သူကလည်းပရိသတ်ကိုအမြဲတမ်းချစ်တယ်အခုကတော့ကျမကြီးကဘယ်လိုမျိုးဒါအဆိုးဝါးကြီးတော့မဟုတ်ပါဘူးဟုတ်ကဲ့ဆိုးဝါးကြီးတော့မဟုတ်ပါဘူးဟိုသူယောဂါတယ်အသေးယောဂါတော့နည်းနည်းဖြစ်နေတယ်ပေါ့နော်ရှိတယ်ပေါ့ဒါမဲ့အဲ့ဒါလေဆေးတွေတောက်ရတယ်လေအဲအသေးယောဂါအတွက်ဆေးတောက်နေရတယ်မိခင်တရားဦးနေနေကတော့မိခင်ဆ
ကောင်းတာလို့တော့ပို့ရွက်ချရတာပေါ့เนาะအခုကသူကဟိုစိုးနေသလားဆိုတော့လည်းမစိုးပါဘူးမစိုးအဲသူ့ရဲ့စိတ်ပေါ့เนาะသူ့စိတ်ရဲ့ခံစားမှုနဲ့သူ့စိတ်အတွက်သူဟိုဖြစ်တင်းနေတယ်လို့နားလည်းပေးတယ်ပေါ့သူသူယောဂအတွက်သူအဲ့လိုမျိုးစိတ်အနှောက်အယှက်ကလေးဖြစ်နေတဲ့အချိန်မှာတအားကြီးဖိအားပေးလိုက်ရင်လည်းသူစိတ်ဒါဆင်းရဲသွားမှာလဲဆိုးတယ်လေ မေတို့ကဘူးလက်ရှိမှာတာသမီလည်းမရှိဘူးလေမရှိတော့ဒီသားလေးကိုဟိုမွေးစားတဲ့ကွာကိုယ်ရင်နဲ့လွဲပြီးတော့မွေးဖွားခဲ့ရတဲ့သားလေးလိုပဲချစ်လဲချစ်တယ်ဘလို့ဖြစ်ဖြစ်ဟိုအပြစ်လဲမမြင်ဘူးသို့တော့သူ့အနေနဲ့ကလည်းစူးစူးဝါးဝါးကြီးဟိုပြင်းပြင်းထန်ထန်ကြီးဒီဟိုမိုက်မှားခဲ့တာတွေမရှိတော့လေ အမေကတော့တာကိုဟိုဘယ်လိုပြောမလဲတည်တဲ့အထိပေါ့ဘယ်ခါမှသူဘာတွေပဲဆိုးတာတွေလှုပ်လှုပ်ပြုပြုဟိုမမုန်းဘူးအမြဲတမ်းချစ်နေမှာပဲအမေကြီးတည်တဲ့အထိပေါ့အခုဆိုအမေကအသက်82နှစ်ရှိပြီတေးဖို့နီးနေပြီပေါ့အဲ့ဒါကြောင့်အဲ့ကြောင့်သူ့ကိုအမေကဟို ဘယ်လိုပြောမလဲအိမ်တော်ရဲ့သားလေးကောင်းကောင်းကြာပြီးတော့သာသမီတွေနဲ့ဆိုမျိုးစီပိုင်နဲ့လည်းနေသွားချင်တာပေါ့နော်ဟိုတကယ်ကိုကိုရှင်နဲ့လွယ်ပြီးမွေးခဲ့ရတဲ့သာသမီအရင်တယောက်လို့ခံစားမှုမျိုးနဲ့ချစ်တာပါအဲ့လိုအဘာရောအမေရောဟောဘယ်လိုမျိုးနားလည်လဲပေါ့အဲ့ဒီပေါ့ဒီကွယ်ပြီးတဲ့ပြစ်တာပေါ့မှာသူလည်းသိတယ်လေသူလည်းဩငါအမေတွေငါအဖတွေကငါ့ကိုချစ်ကြတယ်အဲဆိုတော့ကျမတို့အပေါ
le shi ba le so ge da ri kaung ge da ri shi lo so ge da ri yo shi la so ro a lo yi ho yai yai sai sai le ma so ge bu ba hu a lo ho nge tu so ro da yi phi ya pe de ho nge nge rong a ro phi ya pe de chei ma ho ma khan nai lo ho lut thwet twa da mi u bo shi de tu wa ne tu na aku cha ro le tu le te ywe ya twa bi so ro di mi ba
di muiza meye pi bo no ye mi ta dia o le tu na le ba le jwe le jwe mui ba le sao xiao ba le so tu a ai di san de bian kwe la ri ko le yan ji a hou de yan ji ba le kwe la ri a lo myo ku ka chi de ma lo pian le su bi bi lo a lo myo twa bo twei ko sin na la ra kwe ji le hou ho tu byo de le ho zat de bian ni pian le bi lo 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 la la ka nai mi bo no Oh, lolo lala sura le o chishu duru ba nya bo alu myo ne phit twa bi zat pyan bi lo lou nai bi so yin tu khle ri o tu kong lo pyan le bi lo kho bi lo tu lou ma bo no alu pyo ba le o blu pyo sait ka le o lo chan tan na ma shi u nu nyet ne eh tu sa chin na tu pyo de eh a me ya tu sa chin na le che jwe de eh tu chai lo sa kaung yin kaung ne lo pyo de sam kaung yin le ဟိုဟာပေါ့တအားမစားတာလွယ်လို့မကောင်းဘူးလို့လည်းအမေကိုမပြောဘူးအဲ့လိုမျိုးပေါ့အဲ့သူကျမ်းမာရင်းနဲ့သူစိတ်ဟိုဟာဖြစ်တဲ့အတွက်အမေကသူစားချင်တာလေးကိုတော့အများတန်းချက်ကျွေးပါတယ်ကျန်တဲ့လူတွေလည်းချက်ကျွေးတဲ့လူတွေရှိတယ်လေဒါပေမဲ့သူအကြိုက်ကိုအမေပဲတည်တာဟုတ်အဲ့သူကိုသူကြိုက်တာလေးတွေကိုရွေးချယ်ပြီးတော့ချက်ကျွေးပါတယ်သူကအဖော်မက်တယ်အဲ့သူကတငယ်ချင်းပေါင်းသင်းနေခေါ်အားရှိပြီးတော့နောက်ပြောင်းအဲ့လိုမျိုးတွေပြောရွှင်ရွှင်အဲ့လိုသူကနေခြင်းတယ်နေလည်းအဲ့လိုလည်းနေတတ်တယ်အများတန်းသူ့လုပ်ငန်းတွေကအဲသူ့ကလေးတွေဆိုရင်အဲ့ဒါအားတဲ့ကလေးတွေဆိုခေါ်အိမ်မှာကျွေးမွေးအဲသူကအဲ့ရှင်းပြအောင်နေနောက်ပြအောင်နေပွဲတော့အကြောင်းနေပြောပေါ့နော်အဲအဲ့လိုလေးတွေလည်းနေတတ်တယ်ဟိုတအားကြီးစိုးသွမ်းပြီးတော့အဲအဲ့လိုမဟုတ်ဘူးနူးညံ့တယ်အဲ့ဒါဘလူးဖြစ်ဖြစ်လေးသူကပြုံးပြုံးရွှင်ရွှင်အဲ့လိုပြောတယ်လာတဲ့ဧည့်သည်လည်းပြုံးပြုံးရွှင်ရွှင်လေးပဲသူကလာတဲ့ဧည့်သည်လည်းသူကအဲ့လိုပြုံးပြုံးရှင်ရှင်လေးအခန့်တတ်တယ်အဲ့ဒဲလာရင်ပိုးပျော်တယ်ပိုးပြီးတော့သူကျဉ်တတ်တယ်တတ20နဲ့တနှစ်မှာကျမတို့သူ့အဘရဲ့မွေးရမြင်မှာကျမတို့ဖျားကြီးတည်ထားပြီးသွားပါပြီဖျားတည်ထားပြီးပါပြီဖုံးပွင့်လက်ရှင်ရောင်မြင်းဆိုတဲ့ဖျားကြီးအောက်ကလှိုင်နေပါနဲ့လေအကြီးပါအဲ့ဒီဖျားလဲတတားပဲပုံမြင်ချပြီးတော့ပနဲ့တင်ပြီးတော့စခဲ့တာပေါ့နော်အဲ့တော့ဖျားတကလည်းဖြစ်သွားပါပြီအမေဒီနဲ့လည်းအတူတူပေါ့နော်အဲအဲ့လိုမျိုးဖျားလုပ်ပြီးကျမတို့နောက်သူဆက်ပြီးတော့ဟိုအခါပြုကောင်းသွားတဲ့ခါကြရင်ပေါ့နော်ပွဲကတဲ့အခါကောင်းသွားပြီးဆိုရင်အဲသူငကယုံဖျားတည်ဖို့ဟိုစီစဉ်ထားပြီးပါပြီအော်ဒီဖျားဟိုငကယုံဖျားကိုတော့သူဒီတည်တဲ့ဖျားဝင်းကြီးအတွင်းထဲမှာပဲဆောက်တည်ပြီးတော့လူတန်းမှုစီစဉ်ထားပါတယ်ဟုတ်ကဲ့ဟိုတားဟိုတားငငယ်လေးတွေကဘောနော်ဒီ18နှစ်သားရန်ကုန်ကိုရောက်ပြီးစပြီးတော့ကပြီးဆိုတော့အားပေးကြတဲ့ပရိသတ်တွေဟာခုချိန်ထိပါပဲအဲအဲ့လိုမျိုးအဲ့တော့အဲ့ဒီတားဟိုခုနပြောသလိုပေါ့ပိန်ပိန်ဝဝလှလှလှမလှလှချင်းနေကြမှာပဲဆိုတော့အဲပရိသတ်ကြီးရဲ့မေတ္တာတရားကိုတားကလည်းသူတတ်နိုင်တဲ့ဘက်ကနေပြီးတော့အလားအခုဆိုရင်သူမကပြနိုင်ပေမဲ့အဲသူပြဇက်တွေရိုက်ပြီးတော့ပြန်လည်ပြီးတော့မေတ္တာတရားကိုတုံ့ပြန်ပါတယ်အဲ့တော့အဲ့ဒီတုံ့ပြန်မှုနဲ့အတူပရိသတ်ကြီးကလည်းတသားကိုပို့ပြီးတော့ဘောနော်ဝဝပိန်ပိန်ပို့ပြီးတော့ချစ်ခင်ပေးကြပါအဲမင်းကလည်းဟိုတားကိုချစ်တဲ့ပရိသတ်တွေကိုလည်းအခါဟိုတားကနိုင်တဲ့အချိန်ထိချင်းနေကြအောင်မယ်ဆိုတာလဲယုံကြည်ပါတယ်ဟိုချင်းနိုင်ကြပါစေလို့လဲဆုတောင်းပါတယ်